သူတိဝင်လိုက်နဲ့ကြော်တော်ဝင်ပွဲပြီးသုံးသက်ချက်ဒီကစားသမားနှစ်ယောက်ကနိုဝင်ဘာလ9ရက်နေ့ကင်းပြင်းနယ်မှာလွန်ခဲ့တဲ့2လကျော်လောက်ကတခါတွေ့ဘူးထားခဲ့တဲ့ကစားသမားတွေဆိုတော့တယောက်လက်ရည်ကိုတယောက်သိနေတဲ့အနေအထားမျိုးတွေတွေ့ရတယ်။ဒါပေမဲ့ကြော်တော်ဝင်သည်ကြော်တော်ဝင်ပဲသူတိဝင်လိုက်သည်သူတိဝင်နိုင်ပဲပရမချီဆက်စားခြင်း10မိနစ်မှာလေကြော်တော်ဝင်ကိုသူတိဝင်လိုက်က first body second level နဲ့တခါကြအောင်ထိုးနိုင်ခဲ့တယ်ကျော်သားဝင်းအမတ်စင်တကြင်ရည်တွက်ခံလိုက်ရတယ်။ဒါပေမဲ့ပထမချီဖြစ်နေတဲ့ကြောင့်မလို့နှစ်ယောက်လုံးမှာကစတိုင်မန်နာကိုစီ strength ကိုစီနဲ့ရှိနေတဲ့အတွက်ကြောင့်မလို့တရက်ကိုတရက်ပွဲဖြတ်နိုင်ခြင်းမျိုးတော့မရှိခဲ့ဘူး။ဆိုတော့ပြောမယ်ဆိုရင်ပထမချီကတော့တရက်ကိုတရက်လေးလာတဲ့ round လို့ပဲသတ်မှတ်ရမှာပေါ့။ second round ဒုတိယချီမှာကျော်သားဝင်းကတိတိရဲ့စောင်းတဲ့ပုံစံကိုတိုင်းတာထိုးပြီးနားလည်သွားပုံရတယ်။10မိနစ်နဲ့34စက္ကန့်မှာရတဲ့ခွင်ကိုတုံးချပြီးကျော်သားဝင်းကဖိထိုးပြီးတော့ပွဲဖြတ်တယ်။ကျော်သားဝင်းရဲ့ post kick တွေနင်းချေတွေကိုတုံးပြီးတော့သူတည့်ရဲ့ position ကိုဖြတ်တယ်။သူတည့်ရဲ့ counter ကလည်းကျော်သားဝင်းကိုဝင်ရထွက်ရခတ်စေတယ်။အဲ့ဒီဒုတိယချီပြီးခဲ့နေမှာဆိုရင်ကျော်သားဝင်းရဲ့ညာဖြောက်လက်သီးတစ်ချက်ကထိထိမိမိသူတည့်ရဲ့နှာခေါင်းတက်တက်ကိုဝင်သွားတယ်။သူတည့်ခါထွက်သွားတယ်။ dirty bouncing style ထိုးတက်တယ်ကျော်သားဝင်းပြပြရလာတဲ့အခွင့်ကိုကောင်းကောင်းအသုံးချပြီးတော့ရသလောက်ပွဲဖြတ်ဖို့ကြိုးစားတယ်။ခေါင်းတိုက်ချက်တွေနဲ့အဆုံးသတ်ဖို့ကြိုးစားတယ်။ဒါပေမဲ့မရလိုက်ဘူး။ဒုတိယချီပြီးသွားတယ်။နှစ်ချီပြီးပြီးချင်းမှာကျော်သားဝင်းကတော်တော်လေးကိုသွေးဆူနေတဲ့အရေးအောင်တွေတွေ့ရတယ်။တရောင်သူတစ်ကလက်ဖူးတွေနဲ့ထပ်ပြီးကြိုးစားတယ်ကျော်သားဝင်းကသူတစ်ကျိုးနေပြီဆိုတာကိုသိတယ်ချက်ချင်းရရင်ရတယ်လို့လိုက်စီးတယ်48စက္ကန့်မှာပဲ right cross နဲ့ကျော်သားဝင်းထပ်ပြီးတော့ကြတယ်သူတစ်ရဲ့ counter တွေကမှန်နေတော့မပြဒီချီမှာဆိုရင်သူတစ်ဒီနှာခေါင်းကနေသူတစ်တော်လေးထွက်နေပြီပုံမှန်အားဖြင့်ကစားသမားတွေဒီအဲ့လိုအခြေအနေမျိုးမှာဆိုရင်ပြာနေတတ်တာမျိုးများတယ်ဒါပေမဲ့သူတစ်ကတော့ကောင်းကောင်းဝင်တည်တည်ငြိမ်နဲ့စော့နေတော့မယ်10မိနစ်ခွဲဝင်ချိန်မှာသူတစ်တော်တော်လေးလုံးရကန်ရခတ်နေပြီကျော်သားဝင်းကပို့ပြီးတော့အဝင်အထွက်တွေမှန်လာတယ်အသေးလိုက်ကတ်တယ်တောင်းပိတ်ထိုးဖို့လုပ်တယ်။သွေးတစ်ကနှာခေါင်းကနေသွေးတော်တော်လေးကိုထွက်နေပြီ။ပြောမယ်ဆိုရင်နှာခေါင်းတော့ပြားနေပြီပေါ့။ 4 round 4G သွေးတစ်က right hook တွေနဲ့ထပ်ပြီးစမ်းကြည့်တယ်။ဒီအချိန်မှာတော့ကြောသွားဝင်းရဲ့မာကုန်းတွေကိုသွေးတစ်ရဲ့ကောင်းလာပါတယ်ဆိုတော့ technique ကြားလာပါတယ်ဆိုတော့ right hook တွေ left hook တွေကတိတ်ပြီးတော့ကြော်လို့မရတော့ဘူးလို့ပြောလို့ရမယ်။10မိနစ်နဲ့4စက္ကန့်မှာကြောသွားဝင်းရဲ့ body shot တစ်ချက်ကသွေးတစ်ခါကြသွားတယ်။ပြုတ်ကျသွားတယ်ပေါ့။မှတ်စင်တော့ရည်တော်ချင်းမခံခဲ့ရဘူး။သူတိအစာပိုင်းချီတွေလောက်ကျော်သားဝင်းကိုလုံတိုင်းမဖြစ်တော့ဘူးကျော်သားဝင်းဒီအချိန်မှာဆိုရင်ပြန်စည်းနေပြီသူတိကလက်ဖန်နဲ့ဘော်ဒီရှော့တွေနိုင်တယ်လက်မှုတွေဆွဲတယ်ကျော်သားဝင်းကဂျက်တွေထောက်တယ်သူတိကိုကျိုးဝိုင်းထောင်းကိုပို့ပြီးတော့ပွဲဖြတ်ဖို့လုပ်တယ်ပို့စကစ်တွေတုံးတယ် final round ကျော်သားဝင်းရရတက်တက်ကိုဝင်လာပြီဗျဒါပေမဲ့သူတိရဲ့ counter combo တွေကမှန်နေတော့မယ်ထွက်နေတော့မယ်10မိနစ်နဲ့35စက္ကန့်မှာဘောတခါကံပြီးသလိုဖြစ်သွားတယ်ကျော်သားဝင်းခဏအနားယူလိုက်ရတယ်ပြီးတော့ပွဲပြန်စတယ်ကျော်သားဝင်းအသေးလိုက်ဖိတယ်ထင်သလောက်တော့လုံးမရအောင်ဗျအဲ့ဒါနဲ့ပဲပွဲပြီးသွားပါတယ်ဆိုတော့တိတ်ရေပေါ့ရက်ဆက်ကိုတော့အားလုံးတည်ပြီးလောက်ပြီလို့ထင်ပါတယ်ဒီနေရာမှာတခုကျွန်တော်မြင်တာကသူတိတိနှာခေါင်းယိုးကျိုးသွားတယ်လို့ကျွန်တော်အနေနဲ့သုံးသပ်တယ်ဒီလိုတဆင့်ပြားသွားတာပေါ့နော်ဆိုတော့ကျိုးသွားတယ်ပဲဒီနေရာမှာတမုတ်ကမှာပေါ့ပုံမှန်အားဖြင့်ယိုးကကစားသမားတွေဒီနှာခေါင်းယိုးကကျိုးနေကြတာများတယ်သူတစ်ကမကြိုးဘူးတာလားအခုကျော်သားဝင်းနဲ့ပွဲကြမှာကြိုးတာလားအဲ့ဒါတခုတော့တိတ်မရေရမတဲခွဲဘူးအဲ့ဒါတက်ပို့ပြီးစိတ်ဝင်စားဖို့ကောင်းတာတခုရှိသေးတယ်ပွဲပပီးချင်းမှာသူတစ်ပြိတ္တတွေကသူတစ်နိုင်တယ်ကျော်သားဝင်းပြိတ္တတွေကလည်းကျော်သားဝင်းအစည်းတည်ရေစားသဖြင့်အမှတ်ပေးမဲ့ဆိုရင်ဘယ်သူနိုင်မလဲဆိုတော့မေကွန်းနေတိုလောတိုလောဆိုတော့ဒွိဟမေကွန်းနေထွက်လာတယ်ဆိုတော့ဒီနေရာမှာကျွန်တော်အမြင်လေးကိုပြောပြမယ်သူတို့ဒီအလဲထိုးစနစ်အောက်မှာဆော့တာဆိုတော့အလဲထိုးစနစ်အောက်မှာဆော့တဲ့ကစားသမားနှစ်ယောက်ကိုကျွန်တော်တို့အမှတ်ပေးမကြည့်တင်တာတော့ကောင်းတယ်ပုံမှန်ပွဲတွေလိုမျိုးအမှတ်ပေးစနစ်မဟုတ်ဘဲနဲ့ကစားသမားနှစ်ယောက်ရဲ့သဘောတူညီမှုနဲ့အလဲထိုးစနစ်အောက်မှာဆော့ကြတာအလဲထိုးစနစ်ကိုတောင်းဆိုရသည်ကျွန်တော်ထင်တာကတော့ကျော်သားဝင်းဘက်ကတောင်းဆိုရလို့မြင်တယ်ဟုတ်ပြီဒီပွဲကိုအမှတ်ပေးစနစ်အနေနဲ့လုပ်မယ်ဆိုရင်ကျော်သားဝင်းဒီလက်ရည်ထွက်လာပါမလားအကိန်းငါတစ်ချက်မှားသွားရင်သွေးတစ်ကငါ့ကိုကောင်တာပြန်လိုက်ပြီးအမက်ယူသွားနိုင်တယ်ဆိုတော့ကျော်သားဝင်းဒီလောက်ရရဲ့တင်းတင်းမဝင်ရဘူးကျော်သားဝင်းကရရဲ့တင်းတင်းဝင်မှကျော်သားဝင်းဖြစ်လာမယ်လူတယောက်ဆိုတော့ရရဲ့တင်းတင်းမဝင်ရတဲ့ route ခုအောင်မှာဆိုရင်ကျော်သားဝင်းရဲ့လက်ရည်အမှန်ကိုတွေးနိုင်လောက်မယ်လို့မမြင်ဘူးဒီပွဲကိုအမက်ပေးအနေနဲ့ပေးမကြည့်တင်တာတော့အကောင်ဆုံးပဲလို့မြင်ပါတယ်ဘာလို့လဲဆိုတော့အမက်ပေးစနစ်နဲ့သူတို့နှစ်ယောက်ကိုပြန်တယ်ကြည့်လိုက်ဒီလိုမျိုး reset မျိုးပြန်ပြီးတော့မထွက်နိုင်ဘူးဗျကျွန်တော်ပြောရတယ်ကျော်သားဝင်းအနေနဲ့ရှိမယ်သူတစ်ကတော့မှပြန်ပြီးစီးရင်စီးသွားနိုင်တယ်ပရမအချီကသူတစ်အချီလို့ပြောလို့ရပြီဒုတိယအချီကကျော်သားဝင်းအချီတတိယအချီကတော့50 50လို့ပြောလို့ရတယ်နောက်ပိုင်းမှာတော့ကျော်သားဝင်းနည်းနည်းစီးသွားရပေါ့ပုံမှန်လို့တာမန်လို့မျက်လုံးနဲ့ကြည့်မယ်ဆိုရင်တော့ကျော်သားဝင်းကအစီးတည့်ရေလို့ဒီပွဲကိုသုံးသပ်လို့ရပြီးတော့ technique ကြကြပြန်ကြည့်မယ်ဆိုရင်တော့သူတစ်ဝင်လာရဲ့ counter shot တွေနောက်ပြီးတော့နှာခေါင်းကနေသူတွေဒီလောက်ထွက်နေတာတော့မှကျော်သားဝင်းလိုမျိုးတကယ်တက်လို့ပေါ့နော်လူငယ်တယောက်ကိုဒီလောက်ပညာသားပပနဲ့ဇွဲရှိရှိနဲ့မာကုံရှိရှိနဲ့
so tuan ini pay ni gule macam juga ni lu macam so di bawah ni yang lu tak kau mari jangan tak kupin ini nanti calon ni buat apa jangan production video macam pakai dah ni terus ni kau ni bio tenai time pelar ni buat apa lu jangan ni di bawah tuan dah mari ni yang lu kau mari tu pay ni tu ni pay ni tu ada jeli ni tu kau jawab mari so tak kupai si mari di bawah macam pay macam mana Paul le so lelu seni awam ni yang terbaik tu ni jenis sokai dah mulu ba Mabesan ni awak soalnya, rasa tu mahu piala na awal ini. Jono piala aku, nale jali melu temar. Jono ni orang apa, channel MSN apa, telau apa, datang.